ခင်မိုင်အကွာဝေးအလိုက်အရင်သတ်မှတ်ထားတဲ့အတိုင်းရင်စီကကောက်ခံဖို့သာခွင့်ပြုထားပြီးရင်စီကများတိုးကောက်ဖို့ခွင့်ပြုထားခြင်းညွှန်ကြားထားခြင်းမရှိကြောင်းရန်ကုန်တိုင်းဒေသကြီးပုတ်ကလီကတည်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ YRTC ရဲ့တွဲဘက်အတွင်းရေးမှူးဦးလျံကျင့်မှန်ကဖေဖော်ဝါရီ22ရက်ကပြောကြားခဲ့ပါတယ်ရင်စည်းကားတွေတုံ့ပြန်ကောက်ခံမယ်လို့သတင်းတွေထွက်ပေါ်နေရတဲ့ပတ်သက်ပြီးမေးမြန်းမှုကိုရန်ကုန်တိုင်းဒေသကြီးပုတ်ကလီကတည်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ YRTC ရဲ့တွဲဘက်အတွင်းမှဦးလျံကျင့်မှန်ကဖြေကြားရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒီတက်မှုမရှိပါဘူးလို့အဲ့ဒါဒီဟုတ်ဒီကျွန်တော်တို့ကဒီ YRTC ကစနစ်နဲ့ပေါ်မယ်နော်ဒီစံပြီးရခီးမိုင်ကောဝင်းလိုက်ကောက်ဖို့နော် YBS company ဒီနဲ့ကျွန်တော်တို့HS Karma Transport Intelligence company တို့နော်အဲ့ဒါညီဆိုင်ထားတာရှိပါတယ်နော်သူ့အကော်ဝင်လိုက်ကောက်ဖို့နော် customer ဘုံဘောနော်အဲ့ဒါအာဟုတ်ကဲ့အဲ့ဒါဒီကောက်ဒီတူးကောက်ဖို့တော့ခွင့်ပြုထားတာမရှိပါဘူးညီဆိုင်ထားတာရန်ကုန်မြို့မှာပြည့်စွဲနေတဲ့ရင်လိုင်းတွေမှာဖေဖော်ဝါရီ22ရက်ကစလို့ခီးစဉ်စင်းနှင်းကားကို400ကျပ်ကောက်ခံမယ်လို့စကားကြေညာထားတာတွေရှိနေကြောင်းခီးတဲ့အချို့ကပြောပါရယ်ရင်မောင်းနောက်နေရာနဲ့ရင်အစင်းနေရာတွေမှာကြေညာထားတာကိုတွေ့ရတယ်လို့မြောက်ဒဂုံမြို့နယ်မှာခီးတဲ့တအုပ်ကပြောပါရယ်ဒါပြင်လက်ရှိမှာ 1BS ကစနစ်ဖော်ဆောင်သွားဖို့အဆောင်ရလျက်ရှိကြောင်းအဲ့ဒီလိုဖော်ဆောင်ရမှာခရီးမိုင်ကွာဝေးလိုက်ရင်းစည်းကကောက်ခံနိုင်မှု 1BS ရှင်လိုက်ကုမ္ပဏီတွေနဲ့ 1BS ကစနစ်လုံဆောင်ခွင့်ရတဲ့ Asia Starmer Intelligent Company ညှိနှိုင်းဆောင်ရလျက်ရှိကြောင်းခရီးမိုင်ကွာဝေးလိုက်ကောက်ခံမှုတွေကိုရခင်ကလေးကခွင့်ပြုထားခြင်းဖြစ်ကြောင်း၎င်းကပြောကြားပါတယ်အရင်လူမျိုးတွေကသူအပိုင်းနဲ့နေရာနေရာတွေကောက်ခွင့်ပြုကြတာနော်အာဟုတ်ကဲ့ဒါဒီဟုတ်ကဲ့အရင်ကတည်းကဒီဟာဒီ400ဆိုတာအရင်ကတည်းကခွင့်ပြုပြီးသားပြီပါ။အော်ဟုတ်ကဲ့။900အပိုင်းတော့ကောက်ကုန်ပြီးသားတာဒီ။အကူအဝေးလိုက်ဆိုအရင်ခွင့်ပြုပြီးတဲ့အတိုင်းလေဒီနော်။ဖတ်ပြီးတော့တူးတာမရှိ။အရင်ကခွင့်ပြုပြီးတဲ့အတိုင်းလေခွင့်ပြုထားတော့နော်။စစ်ဒီအကုန်လုံးတတ်နိုင်မှပြီးတော့မှာပေါ့ဆိုင်။အော်စစ်ဒီစပ်ဖို့လုပ်နေတယ်နော်။စစ်ဒီ4000လောက်ကအစင်တက်ဖြစ်နေတယ်။အဲ့ဒါတပ်ပြီးသိတယ်ရင်းစည်းတော့တူကောက်ခွင့်ပြုလည်းမရအောင်လေဒီချင်းတော့ဟုတ်ကဲ့ဒီဟာတွေကအရင်ကတည်းကသူ့အပိုင်းလိုက်900အလိုလိုခွင့်ပြုပြီးသားကိုအရင်လက်ထက်ကြရလေဒါပြင်ရန်ကုန်တိုင်းဒေသကြီးပုတ်ကလီကတည်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ YRTC အနေနဲ့ရင်းစည်းကများတုံ့ပြန်ကောက်ခံမှုညွှန်ကြားထားခြင်းမရှိဘဲ YBS ကစနစ်အရခီးမိုင်ကွာဝေးလိုက်ရင်းစည်းကများပိုင်းဖြတ်နိုင်ရေးအတွက် YBS ရှင်လိုက်ကုမ္ပဏီနဲ့Asia Starmer Intelligent Company Limited တို့ညီနိုင်ဆောင်ရွက်နေစေဖြစ်ကြောင်း YRTC ကဖေဖော်ဝါရီ18ရက်မှာသတင်းထုတ်ပြန်ထားပါတယ်